အဲသူကအခုဒီတောင်ရင်တို့ခုမှပွဲလေးမှာဟိုသူတို့ဒီဒေါ်လာရင်းကာလာမှာအားလုံးစိတ်ထဲမှာလည်းရှိပြီးသားဖြစ်မယ်လို့ထင်တယ်ပေါ့နော်ကျေဆွဲတဲ့ချင်းလေးအဲ့ဒီချင်းလေးကိုဆိုဖို့ဆုံးဖြတ်ထားပါတယ်။ ဒီမှာပါဝင်ရတာဘယ်လိုခံစားရလဲဆိုတော့ဟိုသူအနေနဲ့အမှန်တမ်းပြောရင်ကိုက professional singer မဟုတ်ဘူးပေါ့နော်ဆိုတော့သူ့လို stage ဒီပုံမှာဆိုရတာဆိုတော့ကြောက်တယ်နောက်တစ်ခါလို့တကယ် band နဲ့ live ဘယ်လို TV ဆိုရမှာဆိုတော့ပို့ပြီးတော့ဟိုစိတ်လှုပ်ရှားတာပေါ့နော်ကြောက်လည်းကြောက်တယ်ဒီတချင်းဆိုပြလဲပါဝင်ပြလဲဆိုတော့သူကကွာတေးအောင်ဆောင်ပေါ့နော်တေးအောင်ဆောင်ဆိုရတဲ့အတွက်ဒီတော်လိုင်းကြီးမှာအမှန်တမ်းပြောရင်ကိုကမိပြီးမှလည်းစစ်တိုက်ရတဲ့တတိမရှိဘူးအဲ့ခါကျတော့ဟိုကိုအရင်လုပ်ခဲ့တဲ့ profession တွေကဘာကိုအားကိုရလဲဆိုတော့အခုချိန်မှာသူတို့ဘာပြောသူတို့ wall တွေဘာပြောမှာဆိုလူများရတယ်ပေါ့နော် Facebook post တွေ social media မှာ post တင်တာဘာညာဆိုလဲ reach တိုင်းတာတစ်ခုထိကြောက်တယ်ပေါ့ဆိုတဲ့အခါကျတော့ဟိုဒီသူရဲ့ဒါ soft power လို့ပဲပြောရမှာပေါ့နော်အဲ့ soft power ကိုအသုံးချပြီးတော်လိုင်းကြီးအတွက်အကျိုးရှိစေမဲ့ဘယ်လိုခန္ဓာမျိုးမှမဆိုးအပါဝင်မဲလို့သူဆုံးဖြတ်ထားတယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့မူရင်း profession မဟုတ်ပြင်မဲ့လဲသူဒီကျဲတဲ့ချင်းလေးကိုဆိုဖို့ဆုံးဖြတ်ခဲ့ပါတယ် ဒီတော်လိုင်းကာလာတို့မှာပေါ့နော်ဒီဘက်တော်လိုင်းဘက်မှာဒီသူနဲ့တူချက်တဲ့အနုပညာရှင်တိုင်းပေါ့သူတို့ဒီတချင်းဆိုရလူဖြစ်ရင်ဖြစ်မယ်ပကြီဆွဲလူဖြစ်ရင်ဖြစ်မယ်သူတို့လိုသရုပ်ဆောင်လူဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် motion ရိုက်ကူးတဲ့ filmmaker တွေ ဖြစ်ရင်ဖြစ်မယ်ပေါ့နော်နောက်ဒီခါအခုဒီမှာပါတဲ့ဒီတိကျတာပညာရှင်တွေပေါ့နော်ဘယ်သူပဲဖြစ်ဖြစ်အကုန်လုံးစိတ်ထဲမှာတေချာပေါက် ရှိမယ့်အရာတစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့ပရိသတ်တွေပေါ့နော်နောက်တစ်ခါကိုယ်အလုပ်ကိုလုပ်ဖန်တီးလိုက်တဲ့အနုပညာတစ်ခုပေါ့ product တစ်ခုကိုပရိသတ်ကအဆုံးဖြတ်ပေးတာပရိသတ်ကအတိမတ်ပြုတာပေါ့နော်အဲ့လိုဟာလေးကိုလွမ်းနေစိတ်တော့သူတို့အားလုံးရင်ထဲမှာရှိကြမယ်လို့ထင်တယ်ပေါ့နော်ဥမာဆိုတော့ဒီဂီတပညာရှင်တွေကသူတို့ဆိုရင်ဒီ stage ပေါ်မှာlive performanceတွေလုပ်ခဲ့တဲ့လူတွေအဲ့လိုလူတွေကဒီကာလမှာအဲ့လိုခွင့်ရမြကြတော့သူတို့ရုပ်ရှင်သမားတွေဆိုလဲတယောက်ဆောင်တွေရောနောက် director တွေဘာတွေအကုန်လုံးပေါ့နော်ရုပ်ရှင်ခရူတွေတစ်ခုလုံးလဲအဲ့လိုပဲခိုင်းဆိုရင်ဒီ red carpet show တွေဘာတွေကသူတို့ရဲ့ဆက်မွေးဖြေရတယ်လို့ပဲပေါ့နော်ဒါဆိုကိုဒီအနုပညာပစ္စည်းတစ်ခုကိုစူးစမ်းပြီးတော့ဖန်တီးထားပြီးအဲ့ဒီဟာပရိသတ်ရှိကိုစရောက်လာမယ်နေ red carpet show နောက်တစ်ခါပထမဆုံးရှင်တင်တဲ့နေအဲ့လိုနေရာသူတို့ဆက်မွေးဖြေရတယ်လို့ပဲဒါပရိသတ်ရှိမှာကိုဆက်မွေးဖြေရတာပေါ့ဆိုတော့အဲ့ဒီချိန်မှာရတဲ့ဆက်မွေးအောင်ခြင်းကြခြင်းရလက်တွေပေါ့နော်အဲ့ဒီရလက်ကြောင့်ကိုခံစားရတဲ့ thrill လို့ပြောရမှာပေါ့နော်အဲ့လိုခံစားချက်ပေါ့ရင်ခုံရတဲ့စိတ်လှုပ်ရှားရတဲ့အဲ့လိုခံစားချက်လေးတွေတော့သူတို့အားလုံး miss ဖြစ်နေကြမယ်လို့ထင်တယ်ဂျန်နာပေါ့နော်ဂျန်နာကိုယ်ပိုင်ဆိုင်မှုတွေဆုံးခဲ့ရတာတွေဘာညာတွေပေါ့နော်ကိုယ်အလုပ်ကိုင်းနေအကုန်လုံးပြစ်ခဲ့ရတာအဲ့ဒါဒီကဒါရုပ်ဝတ္ထုပိုင်းဆိုင်ရာသူတို့ရဲ့ဆုံးရှုံးမှုပေါ့နော်ဒါပေမဲ့အဲ့ရုပ်ဝတ္ထုပိုင်းဆိုင်ရာဆုံးရှုံးမှုတွေထဲဆိုင်သူတို့အားလုံးစိတ်ထဲမှာ ရှိမယ့်အရာကအဲ့ဒီခုနကပြောတဲ့ကိုယ့်ရဲ့ passion ပေါ့နော်ကိုယ့် thrill ဖြစ်စေတဲ့အရာတွေအဲ့ဒီအရာတွေကိုဆုံးရှုံးလိုက်ရတဲ့စိတ်ခံစားချက်ကပို့ပြီးတော့ပြင်ထန်မယ်လို့ထင်တယ်။ အခုဒီပွဲလေးပေါ့နော်တောင်ရင်တို့ခုမှာပွဲလေးကို November 18 ရက်နေ့မြန်မာစံတော်ချိန်ည 9:00 နာရီ live အနေနဲ့ထုတ်ပြသသွားပါမယ်အဲဒါကြောင့်မို့သူကပရိသတ်ကြီးကိုတောင်းဆိုချင်တာတခုကသူအားလုံးဒီတောင်ရင်တို့ခုမှာပွဲမှာကြိုးစားလာကြပါတယ်တကယ်ဂီတပညာရှင်တွေအစိုးရတွေလက်ပါတယ်ပေါ့နော်နောက်သူကတော့ကိုကဟိုတောင်ရင်ရဲ့တောင်းပညာမှာပါခြင်းတဲ့အတွက်ပါဝင်သီဆိုရတယ်ပေါ့ဆိုတော့ဒီလူတွေအားလုံးဝိုင်းဝန်းအားထုတ်ထားတဲ့ ဒီတောင်ရင်တို့ခုမှာပွဲလေးကိုအားပေးပေးကြပါလို့သူတို့လက်မှတ်တွေကိုသူတို့သက်ဆိုင်ရာနိုင်ငံလူတွေရပါတော့ fundraiser ရှိမှာပွဲလို့ရပါတယ်သူတို့လည်းအားပေးနေတဲ့တော်လိုင်းကြီးတို့လည်းတထောင်တနေရာနေပါဝင်အားပေးပေးကြပါလို့ကျေးဇူးတင်ပါတယ်